မင်္ဂလာပါခင်ဗျာဒီဗီဒီယိုကတော့စပင်းရှည်ထားပြီးတော့ပုံသွင်းမှုအခက်တွေ့နေတဲ့ညီကိုရဲ့အတွက်ပါညီကိုတို့ကစပင်းအောင်ထူရဲသူလားစပင်းအောင်ပါရဲသူလားစပင်းအောင်လဲထူရဲအရှိလဲထားနေရဆိုရင်မန်ပန် hair style ညံ့ရင်ပို့ပြီးတော့အဆင်ပြေလိုက်ဖက်ပါတယ်သူကအောက်ခြေပက်ပက်လေးညှက်ထားတဲ့အခါစပင်းနဲသွားရဲ့အတွက်စီးထားရတာပို့ပြီးတော့အဆင်ပြေသွားပါမယ်စပင်းရှုပ်လို့လည်းစိတ်ညစ်စရာမလိုတော့ပါဘူးလုံးဝမညှက်ချင်ဘူးဆိုရင်တော့ဆာမူရိုင်းပုံစံစီးထားလို့လည်းရပါတယ်စပင်ပါပြီးဆန်လုံးသေးရဲ့ညီကိုတွေကတော့မစီးပါနဲ့စီးလိုက်လို့ရှိရင်စရုံးတော်ကြီးတမာပြီးဖြစ်သွားပါလိမ့်မယ်ရေသည်မိမဖြစ်ချင်ရင်တော့အစီထားပါခင်ဗျာအလိုက်ဖက်ဆုံးကတော့ဟိုကပုံစံညှက်ပြီးတော့ခြာထားလိုက်ပါစီးထားရတာကြိုက်တယ်ဆိုရင်တော့ digital ကောက်လိုက်ပါအခုမှအရှိစထားမဲ့ညီကိုတွေကိုအကြံပေးချင်ပါတယ်ကရုံးစပင်ကိုလုံးဝမညှက်ပဲအရှိထားနေတဲ့ brother တချို့ရှိပါတယ်အဲ့လို user ကလွဲနေပါတယ်အရှိထားမယ်ဆိုရင်ကေပုံစံကနေစပြီးတော့ထားပါအရှိပုံကြမဲ့ကေမျိုးကိုညှက်ပါဥပမာ two row လို့ long train hookah တို့ကိုကောင်းတဲ့ live fat တဲ့ hair style ကိုအရင်ဆုံးညှက်ပါအတူပုံကြမှာအရှိပုံကြမှာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါလိမ့်မယ်